င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဒီကနေ့ဧပြီလ14ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမကအမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့လွိုက်ကော်မြို့ပေါ်မှာဒီကနေ့တိုက်ပွဲဖြစ်ပွားပြီးတော့ထိခိုက်ဒဏ်ရာရရှိမှုတွေရှိခဲ့ပါတယ်။မဒိန်ချင်းဖို့ကြိုးစားလို့ထိမ့်သိမ်းထားရင်းအဆောက်စစ်သားတွေကိုတပ်ပြီးထွက်ပြေးသွားတဲ့စစ်သားကိုလည်းအသေးပြစ်ခတ်ဖမ်းဆီးရမိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့လွိုက်ကော်တိုက်ပွဲ၊ရခိုင်ပြည်နယ်မြေပုံကတိုက်ပွဲတွေနဲ့ရှမ်းတကြံအကြောင်းတွေကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်ပေးသွားမှာပါရှင်။ဒီကနေ့ဧပြီလ14ရက်နေ့တကြံအကြနေ့မှာခရနီပီလွယ်ကော်မြို့ချစ်ကယ်ရက်ကွက်အနီးတွဲမှာခရနီဒေသခံကကိုရဲတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်သူကြားတင်မနက်အစောပိုင်း၈နာရီဝန်းကျင်မှာတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။ရက်ကွက်အတွင်းလည်းနဲ့ကြီးကြောက်ရောက်မှုကြောင့်မိလောင်ပစ္စည်းမှုအချို့ရှိနေပြီးပိတ်မိနေတဲ့ပြည်သူတွေလည်းရှိနေတယ်လို့သိရပါတယ်။ပိတ်မိနေတဲ့ပြည်သူတွေကိုကယ်ထုတ်ဖို့လွယ်ကော်မြို့ခံပရဟိတအတင်းချက်ချင်းနဲ့အတင်းတွေထံဆက်သွယ်လာတာရှိပြီးတွားရောက်ခေါ်ထုတ်တာတွေလည်းလှုပ်ဆောင်နေတယ်လို့သိရပါတယ်။ဒီသတင်းအသေးစိတ်ကိုနောက်ပိုင်းသတင်းလာတွေမှာလည်းကန္ဓာဝတီသံတင်းဌာနကစူးစီးတင်ပြထားပါတယ်။ကိုခိုင်မျိုးအနီးဟိုနောင်ကျေးရွာကဒေသခံကချင်အမျိုးသမီးကိုအာဓမပြုကျင့်ဖို့ကြိုးပမ်းရင်းထုံအောင်ခံထားရကနေထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားကိုမနေ့ညနေပိုင်းမှာအသေးပြစ်ခတ်ဖမ်းဆီးလိုက်တယ်လို့သိရပါတယ်။အဲ့ဒီစစ်သားဟာရှစ်တရက်ဧပြီလ12ရက်နေ့ကအသက်50အရွယ်အမျိုးသမီးတယောက်ကိုအာဓမပြုကျင့်ဖို့ကြိုးပမ်းမှုကြောင့်ချုံနောင်ထားရကနေအဆောင်စစ်သား5ယောက်ကိုထပ်မံပစ်သက်ပြီးတော့ထွက်ပြေးသွားတာဖြစ်ပါတယ်။ဒါပေမဲ့နောက်တရက်မှာတော့အဲ့ဒီရွာအနီးနားတဝိုက်မှာပဲပြစ်ခတ်ရင်အသေးဖမ်းဆီးရမိလိုက်တာဖြစ်တယ်လို့ဒေသခံတယောက်က KNG သတင်းဌာနကိုပြောဆိုပါတယ်။ဒီဖြစ်စဉ်မှာနင့်နာသွားတဲ့မိသားစုကိုအမှုကြေးအေးပေးဖို့သက်ဆိုင်ရာစစ်တပ်ကလာရောက်ညှိနှိုင်းမှုတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်ရှင်။စကိုင်းတိုင်းကလေးမြို့နယ်မြောက်ဘက် PDF ကလေးတိုင်ရင်တုံးစခန်းတစ်ခုကိုဧပြီလ12ရက်နေ့ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားအလုံးရင်းဝင်ရောက်စီးနှင်းသိမ်းပိုက်လိုက်တယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေဟာချင်းပင်နယ်ဘက်ကချယ်လီနယ်ပတ်လာပြီးဝင်ရောက်တိုက်ခိုက်ရမှာအပြန်အလှန်ပစ်ခတ်ခဲ့ကြပြီးတော့စခန်းကိုဆွတ်လွတ်လိုက်ရတယ်လို့ PDF ကလေးတပ်ဖွဲ့တာဝန်ရှိသူတို့ထံကသိရပါတယ်။ဒီတပ်ပွဲမှာ PDF ကလေးတပ်ဖွဲ့ရဲဘော်တို့ကြာဆုံးသွားတယ်လို့လည်းသိရပါတယ်။စစ်ကောင်စီပိုင်တည်င်းဌာနမှာတော့ကလေးမြို့နယ်တာယာကုန်းကျေးရွာနောက်ဘက်မိသား4000ခန့်အကွာ PDF ကလေးတိုင်းစခန်းအားလုံခြုံရေးအဖွဲ့များမှရှင်းလင်းစဉ်တလုံးထိုးခကြူတနတ်ဆက်တလက်နလမစိန်ပြောင်းတလက်စိန်ပြောင်းဘုံတီ5လုံးအပီဂျီဘုံတီ4လုံးစစ်နပုတ်ဂျီ2900တောင်း AK47 ဂျီ50တောင်းလက်လုံးမိုင်း25လုံးလက်လုံးလက်ပစ်ဘုံ10လုံးအိုက်ကွန်တလုံးတဲမျိုးစုံ22လုံးလင်းစင်တခုနဲ့လက်လုံးမိုင်းပြုတ်လုတဲ့တန်တူတန်ဆာပင်နေအိတ်22လုံးတို့အားတင်းစီရမိတယ်လို့ဖော်ပြထားပါတယ်သတင်းတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။မွန်ပြည်နယ်ဘီးလင်းမြို့နယ်၄ကီကြီးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုဧပြီလ23ရက်နေ့မနက်ပိုင်းကတွားရောက်တိုက်ခိုက်ခဲ့တယ်လို့ KNLA တပ်မဟာတဲတာဝန်ရှိသူတွေကပြောပါတယ်။လေကီရွာကစစ်ကောင်စီတပ်စခန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA, KNDO, PDF ပူးပေါင်းတပ်ဖွဲ့တွေကလက်နက်ကြီးလက်နက်ငယ်တွေနဲ့တွားရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးခဲ့ပြီးတော့ဒဏ်ရာရရှိသူတွေလည်းရှိတယ်လို့သိရပါတယ်။ KNLA ပူးပေါင်းအဖွဲ့ရဲ့တိုက်ခိုက်တာကိုခံခဲ့ရတာကြောင့်စစ်ကောင်စီဘက်ကလည်းလက်နက်ကြီးလက်နက်ငယ်အသုံးပြုပြီးပြန်လည်ဖိကတ်တာတွေလှုပ်ဆောင်ခဲ့ပါတယ်။နှစ်ဖက်အပြန်အလှန်ပြစ်ခတ်မှုပြီးတဲ့နောက်စစ်ကောင်စီတပ်ဘက်ကလေးကြီးကြေးရွာတွေကိုဝင်ရောက်ရှာဖွေတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေကဆိုကြပါဗျ။
ကချင်လူလာရဲ့တမတော် KIA တာရင်56နှစ်မြေဆိုလိုမြို့နယ်မှာဧပြီလ7ရက်နေ့ညနေပိုင်းကစစ်ကောင်စီတပ်အောက်ပြည်သူစစ်အဖွဲ့တိုက်ခိုက်ခံရပြီးလက်နက်အချို့သိမ်းဆည်းရမိတယ်လို့သိရပါတယ်ဆိုလိုမြို့အရှက်တောင်ဘက်9မိုင်ခန့်အကွာပြည်ရှင်ကျေးရွာမှာပေါင်ဝါကနေဆင်းလာတဲ့ပြည်သူစစ်ရင်အားဆယောက်ကျော်ပါတဲ့ကားတစ်စီးကို PDF အဖွဲ့ကတိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုလိုဒေသခံတူဦးက KNG သတင်းဌာနကိုပြောဆိုခဲ့ပါတယ်တိုက်ခိုက်မှုအပြီးပြည်သူစစ်အချို့ကိုဖမ်းဆီးရမိပြီးလနဲ့ဆဲလက်ကိုလည်းတိမ့်စီရမိတယ်လို့သိရပါတယ်။အဲ့ဒီဒေသမှာစစ်ကောင်စီတပ်ဝိုင်းမော်မျိုးအခြေဆိုင်ခလာရ58ရောက်စစ်ကြောင်းတွေနဲ့ဥစကုံတင်ရင်ဥဆောင်တဲ့ဌာနပြည်သူစစ်အဖွဲ့နေကြာဆောင်တပ်စုစုပေါင်းအင်အားနေရာကျော်ရှိတယ်လို့လည်းသိရပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် ULAAA တို့ရခိုင်ပြည်နယ်မြေပုံမြို့နယ်မှာတကြံအကျိုးနေ့ဧပြီလ23ရက်နေ့ကနှစ်ဖက်ကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီအကြောင်းကိုတော့စောပွဲကတင်ဆက်ပေးထားပါတယ်တကြံအကျိုးနေ့မှာမြေပုံမြို့နယ်ဝက်ခေါင်ကျေးရွာနီးမှာနှစ်ဖက်ကြားမိနစ်အနည်းငယ်ကြာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်ဒီနှစ်ဖက်ထိတွေ့နေနေလေပေါ့အမင်းပါလာဖြစ်တော့ဒီဝန်တံခွဲချေလို့ကြမ်းနေတယ်အာအဲ့ဒီဝန်ငင်းငါမကွာဝေးအရှိရဲ့နေရာအေပြီလာ73ရက်နေ့နေ့လယ်ပိုင်းမှာမြေပုံမြို့နယ်ငားမိုင်ခန့်အကွာမှာရှိတဲ့မြေပုံမင်းများကားလမ်းမပေါ်ကဝက်ခေါင်ကျွမ်းနာကစေကန်အဆောက်အုံတစ်ခုနားမှာစစ်တပ်နဲ့အေအေတို့နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်မြေပုံမြို့နယ်လူတော်ကူစလဲဟောင်းဦးဖေတန်းကတော့တိုက်ပွဲဖြစ်ပွားပုံကိုအခုလိုပြောပြပါတယ်မြေပုံမြို့နယ်ငားမိုင်လောက်ဝေးတဲ့ဝက်ခေါင်ကျွမ်းနာမှာတမလောကတက်ဆွဲထားတဲ့အဆောက်အဦတစ်ခုရှိရဲ။အဲဒီမှာစစ်သားက30လောက်ရှိရဲ။အဲဒီမှာရွယ်လေးအေးဖက်ကလာတဲ့စစ်ကြောင်းနဲ့ထိတွေ့ပြီးတော့ခဏတစ်ဖြုတ်ပေါ့တိုက်ပွဲဖြစ်တာပါ။ခဏတစ်ဖြုတ်ဆိုတာကတော့ဟိုရင်းပေါ့လက်နက်ကြီးနဲ့လင်းကားချက်လောက်ပြစ်တယ်။ပြီးတော့လက်နက်ငယ်နဲ့အချက်20ကျော်လောက်ပြစ်တယ်။အဲလိုခဏတစ်ဖြုတ်ဖြစ်ပြီးတော့သူတို့လူစုကွဲသွားတာပေါ့။နောက်တော့ဆက်မဖြစ်တော့ဘူးဒါမှမဟုတ်ကျွန်တော်ကစောင့်ကြည့်နေလက်ရှိအချိန်မှာနှစ်ဖက်ကြားတိုက်ပွဲတန်ပြစ်ခတ်တန်တွေရပ်သွားပြီဖြစ်ပေမဲ့လည်းဆက်လက်စောင့်ကြည့်နေရတဲ့အခြေအနေမှာရှိနေသေးတယ်လို့မြေပုံမြို့ခင်တွေကပြောပါရယ်စစ်ကောင်စီတပ်ကမြေပုံမြို့မှာအထိုင်ချပြီးအနီးနားကျေးရွာတွေဘက်ကို၂ရက်တကြိမ်၃ရက်တကြိမ်လောက်ဝင်ရောက်တက်ဆွဲလှုပ်ရှားမှုတွေရှိနေပြီး ULAA ဘက်ကလည်းလှုပ်ရှားတဲ့နေမြေဖြစ်တဲ့အတွက်အဝင်ထွက်အသွားအလာတွေရှိနေတယ်လို့သိရပါရယ်အဲဒီမှာသူတို့စစ်ကြောင်းချင်းတိုးပြီးတော့ရှောက်ပြစ်လမ်းပြသဘောလောက်ပါအဲ့လိုပြပြီးတော့9မိနစ်လောက်ထိမှပြန်ပြီးသွားပေါ့ဟိုဘက်ကလည်းသူတို့လူစုကွဲသွားတာကိုစစ်တပ်ဘက်ကလည်းပြန်စုနေတယ်လို့ကြားတယ်အဲ ULAA ဘက်ကလည်းအဲ့လိုသဘောမျိုးတော့ရှိပါတယ်လူစုတွေရဲ့စိုးရိမ်မှုကတော့ညပြစ်လာမလားဆိုပြီးတော့အဲဝဲကောင်းရွာခါပြည်သူတွေကတော့အနည်းဆရာတွေကိုရှောင်သိမ်းနေကြတာပေါ့အဲဆိုတော့သူကနောက်ထပ်ပြစ်လာရင်ရွာဘူးအလှမ်းပြစ်တာတို့ကတော့အရင်ကတော့လူရှိမှစိုးလို့ဝက်ခေါင်ကျေးရွာကအင်ချင်900လောက်ရှိတဲ့ရခိုင်တိုင်းသားတွေနေထိုင်တဲ့ကျေးရွာကြီးတစ်ရွာဖြစ်ပြီးအပြီလ73ရက်နေ့တိုက်ပွဲကြောင့်ရွာသားတွေကစစ်ဘေးလူရနေရာတချို့ကိုတိမ်းရှောင်နေရပြီးစစ်ရေးအခြေအနေကိုစောင့်ကြည့်နေကြတယ်လို့သိရပါတယ်။ဒီတိုက်ပွဲဖြစ်ပွားခဲ့တဲ့နေရာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအပြီလ10ရက်နေ့လောက်ကစပြီးဝင်ရောက်နေရာယူထားတာဖြစ်ပြီးအခုရက်ပိုင်းမြောက်ဦးမြို့နယ်ကြောက်တော်မြို့နယ်တို့ဘက်မှလည်းစစ်တပ်ရဲ့စစ်ရေးလှုပ်ရှားမှုတချို့ရှိလာတာကိုတွေ့ရတယ်လို့မြို့ခင်တွေကပြောပါတယ်ခင်ဗျာ။ဒီကနေ့ဧပြီလ14ရက်နေ့တကြံအကြနေ့မှာတော့ခရနီပြည်နယ်လွိုက်ကော်မြို့ချိကဲရက်ကွက်အနီးတစ်ဝိုက်မှာခရနီဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့မနက်အစောပိုင်း၈နာရီဝန်းကျင်လောက်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးထိခိုက်မှုတွေရှိတယ်လို့ဒေသခံတွေကပြောပါရယ်။ဒီကြောင့်အပြည့်စုံကိုတော့ကနရဝတီ Time သတင်းဌာနကမော်ဦးမြတ်ကပေးပို့ပေးထားပါရယ်။ရက်ကွက်အတွင်းမှာလက်နက်ကြီးကြလို့ထိခိုက်မှုတွေရှိတယ်လို့ချိကဲဒေသခံတယောက်ကကနရဝတီ Time ကိုပြောပါရယ်။တောင်ကိုထိသွားတဲ့ဘယ်လိုဆိုလက်နဲ့ကြည့်အစားအဆင်ဒီမှမှတ်နေပါတယ်အကုန်ကိုရောအိမ်မှန်စားတွေထိရဖြစ်မှာပေါ့နည်းနည်းကြည့်ရပြောတယ်သူကတော့နောက်မှကြည့်ကြည့်ရတော့သူကလပြုံးနည်းနည်းရှက်ထိသွားတယ်ကြံ့ရတော့အလောက်မကြည့်ဘူးတဲ့အခုဆွမ်းနာပဲရှင်လိုက်ကောကဖုန်းဆက်မှရှင်လိုက်ကောကတော့ခေါ်သွားကြပြီသူတို့တန်းထွက်လာတာဆိုင်ကယ်နဲ့အခုကဟိုရှင်လိုက်ကောကကာနစီလွတ်ပေးထားတယ်အာသူတို့တော့ကြုံမယ်ပြောတယ်ဟိုအိမ်မှကလက်နဲ့ကြည့်ကလေလုံးတော့မှကြားတယ်ရက်ကွက်အတွင်းလက်နဲ့ကြည့်ကြားရမှုကြောင့်မီးလောင်ပျက်စီးမှုအချို့ရှိနေပြီးပိတ်မိနေတဲ့ပစ်သူတွေလည်းရှိနေတယ်လို့သိရပါတယ်။ပိတ်မိနေတဲ့ပစ်သူတွေကိုကယ်ထုတ်ဖို့လွိုက်ကော်မြို့ခံပရဟိတအသင်း၊ကျက်ချင်းနေအသင်းတွေကကယ်ထုတ်ပေးတာတွေလုပ်နေရတယ်လို့လ
လွိုက်ကော်မြို့ခံပရဟိတအသင်းမှတာဝန်ရှိသူတူကပြောပါတယ်အော်ရှိနေပါတယ်ကျွန်တော်တို့အခုမှာပွားဖို့လည်းရှိတယ်လေအားရရွားတူဝမယ်ခဏနေကြရင်အခုနိုင်ရလည်းရှိနေလို့လေအော်အပြင်ကတော့အားရရွားပြီးတော့တူဖို့တော့ဖုန်းနဲ့တော့ဆက်လာပါတယ်ကျွန်တော်တော့တူဖို့ရှိတယ်လေတက်တဲ့လူကအိနောင်စုလောလောဆယ်ကတော့ဟောပေါ့နောက်သူ3စု4စု5စုသာတော့ရှိမှာပေါ့ကျွန်တော်ဆက်လာရတာတော့အားဦးတော့မအားဦးတော့ဆက်လာပြီပေါ့နော်တိုက်ပွဲဖြစ်ပွားရနေရရဲ့အနီးတဝိုက်ကကျေးရွာရက်ွက်အတွင်းနေထိုင်ကြတဲ့မိဘပြည်သူတွေအနေနဲ့ဘေးလူရာကိုပြောင်းရွှေ့ပေးကြဖို့ KNDF တပ်ရင်းစနစ်ကဒီကနေ့မနေ့ပိုင်းမှာ၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာမှာအသိပေးထားပါတယ်။ဒီကနေ့မနေ့အစောပိုင်းနနက်တနာရီအချိန်မှာဒီမော့ဆိုမြို့ရွှေချံထိဖို့ကလေးအုပ်စုကိုလည်းစစ်ကောင်စီတပ်မှလက်နက်ကြီးပစ်ခတ်မှုကြောင့်ကျေးရွာအတွင်းလက်နက်ကြီးလေးလုံးကြားရပောက်ွက်ခဲ့ပြီးတရိတ်ဆန်ချို့ထိခိုက်မှုတွေလည်းရှိခဲ့ပါတယ်။အာနာသိစစ်ကောင်စီလက်ထက်ဒုတိယအကြိမ်မြောက်တကြံကာလမှာတော်လှန်ရေးတကြံတွေပြုလုပ်ကြဖို့လူငယ်တွေတိုက်တွန်းနေချိန်စစ်ကောင်စီကတော့သူတို့လက်ထက်မှာပြည်သူတွေပျော်ပျော်ရွှင်ရွှင်နဲ့တကြံကိုဆင်နွှဲနေကြတယ်ဆိုတာကိုခြားပြနိုင်ဖို့ဤမျိုးစုံနဲ့စီယုံလှုပ်ဆော်တဲ့အပြင်ဖိအားပေးတာတွေလည်းရှိနေပါတယ်လက်တွေ့မှာရှမ်းပြည်နယ်တကြံကဘလို့ရှိနေပါသလဲရှမ်းတန်တော်စင်ဝိုင်းတော်သားဟန်ဆိုင်ကတင်ဆက်ပေးထားပါတယ်ဒီရိုးရတဲ့ကြံဟာရှမ်းပြည်မှာနှစ်စဉ်နှစ်တိုင်းပြုလုပ်နေတဲ့ရိုးရပွဲတော်တစ်ခုဖြစ်တဲ့အတွက်အာနာသိန်းတော်မသိန်းတာနဲ့မသက်ဆိုင်ဘူးလို့ဒီဘောဒေတာခန်နောင်မွန်မောပေါကသူ့ရဲ့အမြင်ကိုခုလိုပြောပါတယ်။ဒီမှာတော့တိုင်းရင်းသားဒေသမှာကျတော့ရိုးရမပြတ်ဟိုတူထုံးကန်းစင်လာအတိုင်းလူတွေကြောက်တိုင်းရင်းသားတွေကတိုင်းရင်းသားတွေရဲ့တလိအရာအရင်တော့ရင်းချင်းချက်လို့ဆရာနှစ်တိုင်းလို့လို့လုတ်ခဲ့တာတွေရှိတယ်။အဲမုံဖက်ထုပ်လေးတွေလုံမယ်ပြီးရင်ဖျားဟောစာပြေတက်ပေတာတို့ပါတို့လေ။အဲ့လိုမျိုးခရီးအောင်အပြင်မှာပြင်ပြီးတော့ရေတန်းလေးတွေနဲ့တက်ပေတာတွေရှိမဲ့ဒါအရင်တော့ရင်းရှိနေတာသူတာတရားပြီးရင်တန်းလေးတွေယူလာပြီးတော့ဒီနစ်တစ်ကိုကျူတာတို့ပါတို့နစ်တစ်တကြက်အချက်အကျိုးလေးမှကျူကြတာတို့ပါတို့ဒါအာထုံးဆံမဲ့လေးဟိုရေကြီးမှုကရေကြီးမှုပဲပြီးအနာတိန်လာနဲ့ဟိုမတိန်လာနဲ့မဆိုင်ဘူးလို့တော့ကျွန်မမြင်ပါတယ်လူထုအနာကိုတင်ယူထားတဲ့စစ်ကောင်စီကလည်းတကြံကာလအခွင့်အရေးကိုယူပြီးတိုင်းပြည်ကိုထိန်းသိမ်းနိုင်ပြီဆိုတာပြဖို့တောင်ကြီးမြို့မှာတကြံပွဲကိုစီစီကာကာကျင်းပဖို့ပြင်ဆင်ထားပါတယ်။တောင်ကြီးမြို့ရဲ့ဗဟိုမန္တအခမ်းအနားအတွက်မြို့ပေါ်ရက်ွက်အလိုက်နေမြေတစ်ခုမှ25ဦးစီတက်ရောက်ဖို့စစ်ကောင်စီညွန်ကြားခဲ့တယ်လို့လည်းအငိမ့်စားအရာရှိတူကဆိုပါတယ်။ကျွန်တော်မြင်တော့သူတို့လုပ်တဲ့တကြံကလူစီအောင်လူစီကားတယ်ဆိုတာကိုပြချင်တယ်လို့ပဲထင်တယ်လေ။ဒါနောက်ကျွန်တော်တို့ဒီရက်ွက်ထဲကိုအုပ်စုတစ်ခုအနေမီတခုပေါ့25ရောက်ကိုတို့ဆင်းဆိုတာရှိတယ်အုတ်ချုပ်ရေးမှုကနေတဆင့်ပေါ့ကျွန်တော်တို့ကတော့တွားမှာမဟုတ်ဘူးတစ်ဖက်မှာလည်းရှမ်းပြည်အပါဝင်ပြည်တော်စုတဝန်းလုံးကမငိမ့်ချမ်းသေးတဲ့အချိန်ကာလမို့လို့တော်လန်တကြံပြုတ်လို့ပြီးစစ်ကောင်စီကိုစန့်ကျင်ချဖို့တိုက်တွန်းနှိုးဆော်ထားတာတွေတွေ့မြင်နေရပါတယ်တောင်ကြီးခရိုင်ကလူထုကာကွယ်ရေးတပ်မှပါဝင်တဲ့လူငယ်တဦးကတော့သူ့ရဲ့ရင်တွင်းစကားကိုအခုလိုပြောပါတယ်ဒီနေ့တကြံဟာပြောရှာပကြံမဟုတ်ဘူးကျွန်တော်တော်လန်တကြံဖြစ်ရရောနော်ဒီကြံတွေတွေလုပ်တယ်ဆိုတာကလည်းနိုင်ငံတကာမှာလူစီကားနဲ့ပါများဆိုတာတွေပြချင်တာတက်ပါကျွန်တော်ပြောချင်တာကတော့ဘာလို့လဲအာမနာချင်းနေကျွန်တော်တို့မကူညီချင်းနေဒါပေမဲ့ဒီကြံမှာမပါဝင်မဲနဲ့တော့ဒီအိမ်လာပဲအကက်နစ်အကက်နစ်အချာနစ်ဒီတုံးရည်မှာကိုယ့်ဟာကိုယ်အိမ်မျိုးမှာဖျက်ပန်းပြီးတော့နေလို့ရတယ်ကျွန်တော်တို့တလူထုံးစားရအဲ့ဒါကြံတနည်းပြင်းမတခါပဲကျေရတဲ့တကြံမလုံးလုံးမဖြစ်ဘူးဆိုရင်တော့မကောက်ကိုအိမ်မေးမှာတကြလည်းကြည့်ပြီးလို့ရှိရင်ကောက်ကိုအိမ်မှာမျိုးပုံရိုးဆင်ပြရတော့တကြမန္တတရားမှာတကြလည်းတတ်မှတ်တာမဟုတ်ဘူးအာနာသိန်းစစ်ကောင်စီကိုစန့်ကျင်တဲ့လူငယ်အများစုတော့စစ်ကောင်စီဟာလူစီကားရတကြမန္တတွေမှာရေပတ်ခန့်နေရာတွေမှာမိုင်းထောင်တာတွေဖောက်ခွဲရေးလုပ်တာတွေစနိုက်ပါနဲ့ပစ်တာတွေပြုလုပ်ပြီးလူထုကာကွယ်ရေးတပ်တွေကိုအပြစ်ပုံချဖို့လှုပ်လေလှုပ်ထားရှိလို့တကြံပွဲတွေမသွားဖို့တိုက်တွန်းနေကြတာဖြစ်ပါတယ်နားဆင်ခဲ့ကြရတာကတော့ BNI Radio ကနေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်နေတာဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကအမီပါ။